ရုရှားတို့သိမ်းပိုက်ထားတဲ့ယူကရိန်းရဲ့စာပေါ်ရီရှားနျူကလီးယားတပ်အားပေးစက်ရုံဒေသမှာလက်နက်ကြီးတွေနဲ့ပုံမှန်တိုက်ခိုက်နေရကြောင်းရှင်းနီယာတဝိုင်းမှာလုံခြုံရေးဆောင်တစ်ခုတည်ဆောက်ဖို့ကုလသမဂ္ဂရဲ့အနုမြူစောင့်ကြည့်လေ့လာရေးဖွဲ့ကစက်တဘာလ6ရက်မှာတိုက်တွန်းပြောကြားခဲ့ပါတယ်။ရုရှားတပ်ဖွဲ့ကဥရောပရဲ့အခြေစုံအနုမြူစောင့်ဖြစ်တဲ့ရှင်းစက်ရုံကိုမတ်လမှာထိန်း
Agency IAEA ga lo ngai de tadin pat ma song sa sit sei tu ri go sit lut khe bi na thau pyan ne a sin khan sa ma pyo ja khe ba de nuclear motor ta sa mu go ka kwe bo ja phyat a si man ni a ye bo lo at ni ba de nuclear baking yin ne long chong yi ka kwe yi so chat chin ti sao ya ma phit ba de lo IAEA ga pyo ja khe ba de